အမတ်ဝင်ပြိုင်ဖို့ပေါ့နော်အမတ်ဝင်ပြိုင်ဖို့ဒီပါတီတွေကပါတီ၃လေးခုလောက်ကဟိုဝင်ပြိုင်ဖို့ကမ်းလှမ်းကြရတယ်ဘူးလာမယ့်နောက်ငါးနှစ်သက်တမ်းကြာလို့ရှင်တော့လုပ်ဖို့စဉ်းစားတာပါတယ်ရှင်လူပညာရှင်တွေအများကြီးမပေါ်ထွက်လာသေးဘူးဆိုတော့ဒါတွေအများကြီးပေါ်ထွက်လာအောင်ဒီကိုလုပ်ပေးခြင်း ਨੇ အဲ့အတွက်ကြောင့်မလို့ဒီလွတ်တော်အမတ်ဖြစ်သွားခဲ့တယ်ဆိုလို့ရှင်တော့မရီကိုအများကြီးလုပ်ပေးခြင်း ਨੇ အားတွေအများကြီးရှိပါတယ်အဲ့အတွက်ဒီတခုရေစီကောင်းထဲပေါ်သွားမယ်ပေါ့တောင်မရီကိုအခုဒီဟောပေါ့ဒီအမတ်ဝင်ပြိုင်ဖို့ပေါ့နော်အမတ်ဝင်ပြိုင်ဖို့ဒီပါတီတွေကပါတီ၃လေးခုလောက်ကဟိုဝင်ပြိုင်ဖို့ကမ်းလှမ်းကြရတယ်ပေါ့နော်ဒါပေမဲ့မရီကိုမှဟိုဒေတာအတွက်ကိုလုတ်ပေးချင်တာတပိုင်းဒါပေမဲ့မရီကိုမှဒီနိုင်ငံရေးဝန်ဆောင်တွေဖြည့်ရအောင်မယ်လीဆိုတော့ကိုကလုတ်တာတော့မှန်တယ်ဒါပေမဲ့ကိုမှနိုင်ငံရေးဝန်ဆောင်မပြည့်သေးလို့ရှင်ဟိုထောက်လာမဲ့ဟာရအများကြီးရှိလာနေလေအဲ့အတွက်ကြောင့်မလို့မရီကိုအရင်နိုင်ငံဝန်ဆောင်အရင်ဖြစ်အောင်မယ်ပေါ့နော်အဲ့အတွက်မရီကိုလက်မခံခဲ့ဘူးပေါ့နော်ဒါပေမဲ့အခုလာမဲ့နောက်ငါးနှစ်သက်တမ်းကြာလို့ရှင်တော့လုတ်ဖို့စဉ်းစားတာပါတယ်ဟာအခုကတော့ကိုကဒါတူတူယောက်တည်းအနေနဲ့လုတ်နေရတဲ့အပိုင်းလေးတွေဖြစ်နေရပေါ့နော်ဒီလိုမျိုးလွတ်တော်အမတ်ဖြစ်သွားမယ်ဆိုလို့ရှင်ကိုတည်သားမှာလိုအပ်တဲ့ဟာမှန်သမျှအမေရိကိုဒါလွတ်တော်ဒါအမေရိကိုတင်ပြမယ်ပြည်သူတွေနဲ့အားလုံးပူးပေါင်းပြီးတော့မှအမေရိကိုတို့ဒါလှုပ်ဆောင်ရမယ့်ဟာတွေကိုအများကြီးဒါလှုပ်ဆောင်သွားနိုင်နေပေါ့နော်ပို့ပြီးတော့ကြဲကြဲဝုန်းဝုန်းလုံနိုင်တာပေါ့နော်ဆိုတော့အာဟိုအင်အားတွေလည်းပုံများလာနိုင်တယ်လေအဲ့အတွက်ကြောင့်မလို့ဒီလွတ်တော်အမတ်ဖြစ်သွားခဲ့တယ်ဆိုလို့ရှင်အမေရိကိုအများကြီးလှုပ်ပေးခြင်းနဲ့အားတွေအများကြီးရှိပါတယ်အဲ့အတွက်ဒီတခုရေစီကောင်းထဲခေါ်သွားမယ်ပေါ့ပြည်သူတွေနဲ့လည်းပူးပေါင်းပြီးပေါ့ဟုတ်အခုကကြတော့မရီကိုကဟိုနှစ်တိုင်းဆိုလို့ရှိရင်မရီကိုသွားပြီးတော့ဟိုကိုဒေတာမှာဒီချိန်ဟိုဒီမိုးရင်းကာလဆိုတော့ပို့ပြီးအခက်ခဲပို့ဖြစ်ကြရပေါ့နော်စာဝင်နေရအစစရပေါ့နော်ဆိုတော့ခါကျနှစ်တိုင်းလို့မရီကိုသွားလှူဖြစ်တယ်သွားလှူဖြစ်တယ်ဒီနေ့ကကျကိုဗစ်ဖြစ်နေတဲ့ခါကျတော့မလှူဖြစ်ဘူးပေါ့နော်ကိုယ်တိုင်တော့မသွားဖြစ်ဘူးဒါပေမဲ့ပစ္စည်းတွေအလှပစ္စည်းတွေကမရီကိုနာဂဒေတာအကုန်လုံးပို့ပြီးသွားပြီပေါ့နော်အခုသူ့ရဲ့နာဂမှာရှိတဲ့မြို့နယ်လိုက်ကိုအကုန်လုံးပစ္စည်းတွေကတော့ပို့ပြီးသွားပြီဟုတ်အဲ့လိုမျိုးလေးတော့လှုပ်ဖြစ်တယ်ကျန်တဲ့ပိုင်းကတော့ဒီတော်တော်များများတော့မရီကိုကနာကကိုဒေတာကမဖွင့်ပြိုးတဲ့အတွက်ဒီဒေတာကိုပဲအားဆိုင်ပြီးလှုပ်ဖြစ်နေတဲ့အပိုင်းလေးပေါ့ဟုတ်နာကဒေတာရဲ့ဆက်စူရီဟောဟောဟောအော်အဓိကတော့ကိုကအနုပညာဆိုတော့အနုပညာဘက်ကကြတော့ပို့ပြီးတော့ကိုရဲ့ဒေတာကိုပို့ပြီးတော့ promote ပို့လုံနိုင်တာပေါ့နော်ပို့လုံနိုင်တဲ့အဲ့ဒီအားသာချက်လေးတွေရှိတဲ့ခါကျတော့ကိုကဘယ်နေရာမှာပဲဖြစ်ဖြစ်အခွင့်အရေးရတယ်လို့ပေါ့ကိုဒေတာလေးကိုကဟိုพอทุบတဲ့အနေနဲ့ဒါဒီဝစ်ဆုံလေးတွေအများတန်းဝစ်ဖြစ်နေရပေါ့နော်ပြီးတော့ကိုတိုင်းလည်းဟိုတံမိုးထားတယ်ကိုလူမျိုးတွေကိုလည်းတံမိုးထားတယ်ကိုရဲ့ရိုးရာဒီဝစ်ဆုံလေးကိုလည်းကိုကတံမိုးထားတယ်အဲ့ဒီအနေနဲ့ကိုကဟိုအခွင့်အရေးရခဲ့မယ်ဆိုလို့ရှိရင်ဒါလေးကိုပို့ပြီးဦးစားပေးပြီးတော့မှကိုပို့ပြီးတော့ဝစ်ဖြစ်တယ်ပေါ့ဟုတ်အမေရိကိုတင်နန်းလေးဖွင့်ခြင်းတယ်တင်နန်းကကြတော့အခုအမေရိကိုတို့ဒီနာဂလူမျိုးတွေမှာအနုပညာကအားနည်းနေရလीအနုပညာရှင်တွေအများကြီးမပေါ်ထွက်လာသေးဘူးဆိုတော့ဒါတွေအများကြီးပေါ်ထွက်လာအောင်ဒီကိုလုပ်ပေးခြင်း ਨੇ အဲ့ဒီအတွက်ကိုတင်နန်းလေးပေါ့ဟိုအေဂျင်စီသဘောမျိုးလေးပေါ့ဒါမျိုးလေးဖွင့်သွားပေးဖို့စီစဉ်ရှိတယ်သူတို့တွေကိုမရီကိုတက်နိုင်တဲ့ဘက်ကနေပြီးတော့မှာပေါ့နော်ဒီအနုပညာဘက်မှာလည်းအများကြီးဟိုတိုးတက်ဖွင့်ပြလာအောင်မရီကိုဆွဲခေါ်ပေးခြင်း ਨੇ ပေါ့နော်အဲ့ဒီအတွက်ကိုမရီကိုအခုဒီတင်နန်းလေးဖွင့်ဖို့ပြင်ဆင်နေတယ်ဟုတ်ဒါလေးလှုပ်သွားမယ်နောက်သူတို့ရဲ့ဟိုပညာရေးပေါ့နော်ပညာရေးဆိုလဲပညာရေးပဲပိုင်းမှာပေါ့ကျန်းမာရေးဆိုလဲကျန်းမာရေးပဲပိုင်းမှာပေါ့အများကြီးဆဆရဖွံ့ဖြိုးလာအောင်ပေါ့မရီကိုရဲ့တက်နိုင်တဲ့အင်အားနဲ့ပေါ့နော်စပြီးလုပ်နေပါတယ်ဟုတ်ကိုရဲ့ဒီနာဂဒေတာမှာရှိရလူငယ်တွေအားလုံးကိုဟိုဆဆရမှာအကုန်လုံးဖွံ့ဖြိုးတိုးတက်စေချင်တယ်ပေါ့နော်သူရဲ့ပြီးလို့ရှိရင်ဖွံ့ဖြိုးတိုးတက်ပြီးကိုရဲ့ဒေတာမှာပြန်ပြီးအလုပ်ကျွေးပြုစေချင်တယ်ပေါ့နော်အဲ့ဒါလေးတွေမရီကိုအဖြစ်ချင်ဆုံးဆန္ဒပေါ့နော်အဲ့အတွက်ကြောင့်မို့လဲမရီကိုတစ်ဖက်တစ်လမ်းနေပြီးတော့မှကိုတက်နိုင်တဲ့ဘက်ကနေပြီးတော့မှအခုတို့ဝိုင်းဝန်းပြီးတော့ကုညီနေရပေါ့ဟုတ်အခက်ခဲတွေကတော့ရှိတာပေါ့နော်သွားရတယ်အဓိကအခက်ခဲကတော့လမ်းမဆက်သွယ်ရေးပေါ့နော်လမ်းမဆက်သွယ်ရေးအခက်ခဲတဲ့ခါကျတော့မရီကိုတို့ဟိုတဆင့်နဲ့နဲ့ရောက်တဲ့ခရီးမဟုတ်ဘူးလေအဆင့်ဆင့်နေသွားရတာဟိုအဆင့်ဆင့်နေသွားရတယ်သွားရတဲ့ဆိုတော့ခါကျတော့အဲ့ဒီအခက်ခဲတွေအများကြီးရှိရယ်နောက်တစ်ခုကကျတော့မရီကိုဒီလှူမယ်ဆိုလို့ရှိရင်အလူပစ္စည်းတွေကအဲ့ဒီတဲ့မယ်ဆိုလို့ရှိရင်တော့မှဒီ transportation ကတွေအရင်စီးကြည့်ရယ်လေtransportation ကတွေကိုပဲတော်တော်ဈေးကအရင်များတဲ့ခါကျတော့အဲ့ဒီအခက်ခဲလေးတွေလည်းအများကြီးရှိရောပေါ့သွားလာတဲ့ခက်ခဲလေးတွေအများကြီးရှိရောပေါ့တချို့လူလေကြောင်လည်းဒီမရီကိုတို့ဒီမှာတက်ဆိုင်ရလူကြီးနဲ့ပူပေါင်းပြီးတော့မှပို့ပြရတဲ့ခြေနေလေးလည်းရှိရောပေါ့ဒါမျိုးလေးတော့ပူပေါင်းပြီးတော့လုတ်ဖြစ်နေပါတယ်ဟုတ်အဲခုနပြောသလိုပဲပေါ့ဒေတာတစ်ခုဖွင့်ပြတိုးတက်ဖို့ဆိုတာကကြတော့မရီကိုတို့ကလက်မဆက်သေးရအဓိကအရေးကြီးရလေအရေးကြီးတဲ့ခါကျတော့ဒီဒေတာမှာကလက်မန်းဒီမကောင်းသေးတာတွေအများကြီးရှိသေးတာပေါ့နော်အများကြီးရှိသေးတဲ့ခါကျတော့ဒါမျိုးလေးဒါတွေကို
လှုပ်ဆေးခြင်းနဲ့လက်မဆက်သွယ်ရေးအဓိကလှုပ်ပေးစေခြင်းနဲ့လက်မဆက်သွယ်ရေးကောင်းသွားပြီဆိုလို့ရှိရင်မရီကိုတို့ဒီရဒေသရဲ့ပညာရေးကျန်းမာရေးပေါ့နော်စသဖြင့်တခါလူမှုရေးပေါ့နော်လူမှုရေးမှာလူမှုရေးဘက်မှာဆိုလည်းမရီကိုတို့ဒေသမှာအားနည်းသေးတာအများကြီးရှိတရပေါ့နော်ဆိုတော့အဲ့ဒါလေးတွေပေါ့ဒါလေးတွေကိုနိုင်ငံတော်ကနေပြီးတော့မှဟိုအခုလာမယ့်အစိုးရတက်တန်းမှာဒါမျိုးလေးဒါလေးတွေလုပ်ပြီးမယ်ဆိုလို့ရှင်တော့အာအထိုက်လျောက်တစ်ခုကတော့ဒေတာကတော့ဖွံ့ဖြိုးတိုးတက်လာမှာပေါ့နော်အဲ့ဒါမျိုးလေးတွေတော့ဖြစ်စေချင်တယ်ဟုတ်